Hello, မင်္ဂလာပါခင်ဗျာ Hello, မင်္ဂလာပါ Hello, မင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြမယ့်ဒါဒီနေ့ဖတ်ပြမယ့်ဝတ္ထုတွေကဘာနဲ့ဆရာတော့ကောင်းလိမ့်မယ်လုံးသားတွေကိုစွစွနဲ့နဲ့ဝင်ရောက်စီမဲ့ဝတ္ထုတို့တပုတ်ပဲကျွန်တော်ဝတ္ထုတို့ဖတ်နေတော့မှာမငုံမိအောင်တော်တော်ထိန်းထားခဲ့ရတယ်ခံစားချက်ကိုတော့မှတ်ရတယ်အဲ့တော့ကျွန်တော်ဒီဝတ္ထုတို့လေးကိုအပြာကိုဆုံးဖြတ်လိုက်တာပါ။ဘာဖြစ်လို့လဲဆိုတော့လူတိုင်းနှလုံးသားထဲမှာအဲ့ခံစားချက်ကရှိနေတယ်။ရှိနေရေပို့ပြီးတော့မှအဓိပ္ပာယ်တစ်ခုပြေဝသွားတယ်လို့ခံစားရတယ်။ခိမကူတာအဲ့ခံစားချက်ကိုစိတ်လွတ်လပ်လို့နေတာကိုချလိုက်မယ်။ဝမ်းနဲ့လိုက်မယ်ဆိုရင်ခံစားချက်နှလုံးသားထဲမှာကိန်းအောင်နေမှာမဟုတ်ဘူး။အဲ့တော့မျိုးသားတွေကကဲကောင်းနေဖို့အတွက်ဘယ်ကိုပဲနဲ့ခံစားကြည့်လိုက်တာစွစွနဲ့နဲ့နှလုံးသားကြီးထည့်လိုက်စေချင်ပါတယ်အဲ့စေတနာလေးတော့မျောလင့်ပါတယ်ဟုတ်ပြီကျွန်တော်ခုဖတ်ပြမယ်ဝတ္ထုတူလေးရဲ့နာမည်ကအားလုံးလည်းသိပြီးသားဖြစ်မှာပါဆရာညီဘူးလေးရဲ့ငြိမ်သက်1မိနစ်1မိနစ်ငြိမ်သက်လိုက်တာပါနော်ငြိမ်သက်1မိနစ်ဆိုတော့ဝတ္ထုတော်လေးကိုကျွန်တော်ပတ်ပြတ်มาဖြစ်ပါတယ်နောက်နေ့တွေကြာရင်တော့စိတ်ကြည်နူးစရာကောင်းနေရဝမ်းသာစရာကောင်းနေရလည်းဖတ်ပါပါဒီကြားထဲမှာတော့လုံးသားတွေကိုစွစွနဲ့ဝင်ရောက်စေမဲ့အရာမျိုးတွေကျွန်တော်ရည်ရွယ်ပြီးတော့ကျွန်တော်ဖတ်တာပါ။ဘာလို့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီခံစားချက်တွေကိုအဲ့ဒီရတာတွေကိုနှစ်သက်တယ်။တစ်ခုတ်တရားနဲ့ကိုခံစားတယ်။ကြုံကြိုက်တိုင်းလည်းပြန်ပြီးတော့အခုထူတွေကိုပြန်တွေးပြီးပြန်ခံစားတယ်။ဒါအားလုံးသိကြပါပါလိမ့်ခံစားချက်ကိုတော့လေ။ကျွန်တော်လည်းလိုပဲကြုံကြိုက်တိုင်းကိုဖတ်ထားတဲ့ကိုခံစားထားတဲ့အရာတကူပြန်ကြုံပြီးတော့ခံစားတယ်။အမဝတ္ထုထဲမှာအကောင်လေးတစ်ကောင်ကြောက်ခံစားရင်အဲ့အကောင်လေးကိုပြန်မပြင်အဲ့အကောင်လေးခံစားချက်ကိုပြန်ခံစားစေရယ်အဲ့တဘောပါပဲဟယ်လိုကြားရလားမသိဘူးကျွန်တော်တန်တိုးနေလားကျွန်တော်တန်တိုးနေလားမသိဘူးဟယ်လိုကျွန်တော်တန်တိုးနေလားမသိဘူးခင်ဗျာမတိုးတိုးတော့မတိုးတော့ဘူးဗျဟယ်လိုကြားလားဟယ်လိုကြားလားဟယ်လိုကြားလားကြားလားကြားပါလားကြားလားကြောက်လားဟယ်လိုကြားလားမသိဘူးခင်ဗျာကိုယ့်ရဲ့ဖုန်းတွေများ volume တိုးထားမိလားတော့မသိဘူးเนาะအဲ့တော့ကျွန်တော်တော့နည်းနည်းကြည်ကြည်လေးဖတ်ပေးမယ်ညီသက်1မိနစ်ဆရာညီပူလေးသူ့အကြည့်တွေကရင်ထဲမချိစရာပါကျွန်တော်ပိတ်လောင်ကြတော့မှလားရက်ဆက်လိုက်ကြတာဗျာဆိုတဲ့အဓိပ္ပာယ်တွေပါတဲ့အကြည့်တွေလေဆိုတဲ့စာကြောင်းလေးတစ်ခုနဲ့စာလာတယ်ဒီလိုလေးပေါ့နော်စာကြောင်းလေးတစ်ခုနဲ့စာလာတယ်အဲကျွန်တော်စာဖတ်ပြီငြိမ်သက်1မိနစ်မောင်မိုးဆိုတဲ့အကောင်ဟာဟိုးဟူကောင်းဒေတာရှင်ွေရန်နေတော့ကောင်းကောင်းတတော်ဝါတော်ချိန်တော်တဲ့မွေးတဲ့တော်သားလေးပါ
သူ့ကိုအဲ့ဒီဒေတာလာပြီးချိန်လာခုတ်ကြတဲ့နတ်ခုတ်ရွာသားတွေကသူ့အမေမရှိခဲ့ဝတ်ဟုံအတိုက်ထဲကခိုးယူလာကြတာသူတို့ရဲ့ချိန်ခုတ်စခန်းမှာနိုးစီဖို့မတက်နိုင်တော့တော်တမင်တော်ဟင်စားခဲ့ရတဲ့အကောင်လေးချိန်ခုတ်လူသားတွေကိုကြီးကျက်ရတဲ့ဓားကောင်းဖြစ်သူကဝင်သေးချေလိုချင်လို့နီးမျိုးမျိုးရအောင်ဝယ်ဖို့လုပ်နေလို့နတ်ခုတ်ရွာသားတွေမောင်မိုးကိုကျင်ကျင်နာနာနဲ့စောင့်ရှောက်မိကြပြီးပုံပြီးတန်ရုံးစင်တွေချစ်ခင်ခဲ့ကြတယ်သူတို့ညီလေးတယောက်လိုချစ်ခဲ့ကြတာလေရတားပဲရှိသေးတဲ့ဝတ်ဝန်ကလေးဟာတကယ်လဲချစ်စရာကောင်းတာမဟုတ်သူတို့သဘောကျတဲ့နာမည်ကိုမှဲ့ခဲ့ကြတာပေါ့ကျိန်ခုတ်ရွာသည်ကုန်ပြီးမက္ကလောင်အဖျားတွေဖျားခဲ့တဲ့နတ်ခုတ်ရွာသားတွေဟာသူတို့ချစ်တဲ့ညီလေးကိုဇာတိရွာကိုခေါ်သွားဖို့အခက်အခဲတွေရှိတယ်။တစ်တော်ဌာနနဲ့စကားပြောရမယ်။ပင်ပင်ပန်းပန်းရှောက်ခွေလို့ရခဲ့တဲ့ပတ်စံနည်းနည်းပဲသူတို့မှာပါတယ်။ဒါနဲ့မောင်မိုးကျွန်တော်တို့စီရောက်လာခဲ့တယ်။မြို့မကျောင်းကိုသူရောက်လာခါစမှာကျွန်တော်တို့သူ့ကိုနာမည်ပြောင်းပြီးခေါ်ကြသေးတယ်။ဒီကောင်လေးကသူ့ကိုခေါ်နေတယ်လို့မထင်ဘူး။ပြီးတော့ကျွန်တော်တို့ကျောင်းရဲ့တူဦးတဲသောဆရာမတော်ဒီခေါင်းတောင်ကလည်းသူ့ကိုမောင်မိုးလို့ပဲခေါ်စေချင်လားလေဒါနဲ့ပဲသူ့နာမည်မောင်မိုးမောင်မိုးနဲ့တောက်လျှောက်တွင်သွားတော့တာပဲဒီဝတ်ဝန်ကလေးမြို့မဘုံကြီးเจ้าကိုရောက်လာတဲ့ညနေကိုမှတ်မိနေတယ်မိုးဦးလေးဦးမို့တိမ်တွေကမိုင်းညို့တက်လာတယ်မိုးဦးကသူ့ကြီးမလားပဲလေယူးနဲ့လေဦးပါအဖို့ခေါ်လာတော့ကျွန်တော်တို့ဘုံကြီးเจ้าဝိုင်းတဲ့ကတရက်ပင်တွေအုံးပင်တွေဆိုရိမ့်ထိုးနေကြတော့တာပေါ့တိမ်မဲတွေကလည်းလေဦးရဲ့ဥတီယာကိုကစုံဆိုင်ကြတယ်တရက်ကင်းနေချေးဆက်ကူပန်းမွေနေမြေမှာဖွေးလို့ကျောင်းကတော့ဆင်းသွားတာကြပြီကျွန်တော်နဲ့အောင်မိုးနှစ်ယောက်ကိုစာမရမချင်းကျောင်းမဆင်းရဘူးဆိုပြီးစာအန်ခိုင်းထားတယ်ဘုန်းကြီးကဒီလိုပဲတံပေးနေကြပေါ့အဲ့ဒီအချိန်မှာမက္ကလောင်ဖျားထားလို့ဖြူဝက်ဖြူဝဖြစ်နေတဲ့နန်းခုတ်ရွာသား၃ယောက်မောင်မိုးကိုခေါ်လာပြီးဆရာတော်စီမှာအချိုးအချောင်းရှောက်ကြတော့တာပါပဲအမွေးချမ်းတွေတကောလုံးဖုတ်အုပ်ထားတဲ့ဘဝမှာချစ်မွေးပါတယ်ထင်ပါရဲ့ဆရာတော်ကလက်ခံထားလိုက်တယ်ဒီအချိန်ကလည်းကျောင်းမှာဒေါင်းတစ်စုံကော့ခိုနှစ်စုံတညင်တော်ရှိနေပြီသားဟိုတကလာလူဒီတကလာလူနဲ့ဆရာတော်ကလည်းတိရစ္ဆာန်လေးတွေချစ်တက်လေတော့เจ้าမှာဝဝလေးတကောင်တိုးလာတာပေါ့နတ်ခုတ်ရွာသားတကား၃ယောက်မိုးဆဲမှပြန်သွားကြတယ်သူတို့လည်းမခွဲခြင်းပဲခွဲခဲ့ရတဲ့သူတို့ညီလေးကိုတန်ရုံးစင်တွေ့ကြမှာပဲเจ้าသားတွေနဲ့ချစ်ချစ်ခင်ခင်နေဖို့เจ้าမှာလင်းလင်းမာမာနေဖို့ဆရာတော်စကားနားထောင်ဖို့တကယ့်ညီငယ်တယောက်ကိုအကိုကြီးဖြစ်သူကမှားချနေတယ်လို့ပဲသူတို့မှာကျောင်းဘဝရောက်တဲ့အထိယောက်ျားတွေတန်းအမဲ့မျက်ရည်တွေဝဲပြီးလှက်ကြည့်လှက်ကြည့်နဲ့ပြန်သွားကြတယ်မောင်မိုးခင်ဗျာမှာလဲလူစကားမပြောတတ်လို့သာပေါ့လူစကားသာတတ်ရင်သူ့မှာလဲသူ့ခံစားနေရတာတွေပြောနေရှာမှာပဲတော်သားမျိုးရောက်လာတာဟုတ်လားရောက်ခါစားမှာအဝင်းကျင်အစ်စ်နဲ့အသားမကျသေးတော့ကြောက်နေရှာတယ်စိတ်မလုံးမကြုံဖြစ်နေရှာတယ်ဒီဖုံးကြီးเจ้าမှာမိဘမဲ့ကလေးတွေကိုပါစာတင်ပေးတဲ့เจ้าလည်းရှိနေတော့เจ้าသူเจ้าသားတွေကအများကြီးသူခင်ဗျာဒီလောက်လူမများကိုမြင်ဘူးတာမှမဟုတ်ပဲเจ้าသူเจ้าသားဖြူနီเจ้าချားတွေကိုလည်းကြောက်ဘော်ဘာထိန်ထိန်နဲ့ကိုရင်ဦးစင်းတွေကိုလည်းလန့်เจ้าမော်တက်တဲ့လေကထစ်တွေကိုလည်းသူမမြင်ဘူးကျေးစီတန်ခေါင်းလုံးတန်ကြားရင်တုံလို့သူ့မှာဝန်လန့်စာစာဖြစ်နေရှာတာပေါ့ကျွတ်ကျွတ်အိတ်ပလတ်စတစ်အိတ်တွေနန်းကြီးဖုန်ကြီးစီဖလက်ကိုစူးစမ်းစပွဲဝိုင်းတပြက်စီဖြာချမ်းကြံ့မွေးတပိတ်ဝုတ်ခွက်ရက်တောင်နှီးအုပ်ဆောင်ခြေတုတ်ခုံမြင်မြင်သမျှမောင်မိုးအတွက်အထူးဆန်းကြီးဖြစ်နေတယ်မောင်မိုးမှာချစ်မွေးပါပါချစ်မွေးက
ီဖြင့်အင်မွေတရိစာနေလို့တမွေနှမွေဟုတ်ပုံမရဘူးသူတို့ကလုံးဖုံးအုပ်ထားတဲ့ခက်ကြမ်းကြမ်းခက်ထူထူမဲမောင်မောင်အမွေတွေအားလုံးကချစ်မွေးတွေထင်ပါရဲ့မကြခင်ပါပဲဟိုးဆရာတော်ကအစကပ္ပိကတို့ဆရာမခေါ်ဒီခေါင်းတော်တို့အလဲကျွန်တော်တို့ကျောင်းသူကျောင်းသားတွေအစုံအားလုံးရဲ့ချစ်ခင်မှုချင်တာမှုကိုသူရသွားတယ်မြို့မှာပရာဟိတမိဘမဲ့ကျောင်းမှာမောင်မိုးဆိုတဲ့ကျောင်းအိမ်ကျောင်းသားတယောက်ဒိုးလာတာပေါ့ကျွန်တော်တို့နဲ့အတူကစားတယ်ကျွန်တော်တို့နဲ့အတူစားတယ်ကျွန်တော်တို့လိုလေလိုက်ပြီးစာအန်သေးတယ်ဘုံလေးတကောင်စာအန်နေဆိုတာမူလာရန်ကလေးတွေနောက်နားမှာဝေထိုင်ပြီးเจ้าသူเจ้าသားတွေအော်ဟစ်နေတာကိုသူငေးမောနေရှာတာပါချောက်တင်မိုးကြီးလိုက်လမ်းလျှောက်နေတဲ့ဆရာမကိုငေးလိုက်စာအန်နေကြတဲ့เจ้าသူเจ้าသားတွေကိုကြီးလိုက်လှုပ်နေရှာတယ်သူကဆရာမဒေါ်ဒီခေါင်းတော်ရဲ့စကားကိုတော့နားထောင်တယ်ဒီခေါင်းတော်ပေါ့နော်စကားကိုတော့နားထောင်တယ်ဆရာမကမောင်မိုးငြိမ့်ငြိမ့်ထိုင်နေလို့အတန်းတိတ်ကနေအတန်းထိတ်ကနေလှမ်းអော်ရင် तू ဘဲမှမတော်တော့ចမ်းមកភិនឆထိုင်နေတော့တာပါပဲဘွက်ဝင်ញည်နေဆိုတာញောက်លោតតាမសော့တာနှာခေါင်းកုတ်ခေါင်းកုတ်សបូសောင်ကលွင့်បាលាတဲ့ហិញណានជួយណានကိုနှာခေါင်းបွားឈីឈုံជីနဲ့ថាយាមថាលោយင်းអណានខាន់လိုက်နှာခေါင်းကိုឆាណែតတ်လိုက်លោនីតတ်တယ်အဲ့ဒီအချိန်မှာសៀមကเจ้าသားတွေအာရုံစိုက်အောင်ကြောက်တင်မိုးခြေလုံးနဲ့ဗျံဗျံဗျံနဲ့ညီအောင်ရိုက်လိုက်ရင်เจ้าသားတွေနီးတူရှောက်ငေးနေတဲ့မောင်မိုးလဲခြေလုံးတံကိုလန့်သွားတက်တယ်တော်ကြီးမြန်မဲထဲမှာတောင်းကပြောသည်တေဦးတဖုပြားလဖုညက်ရည်ပဲပြားရည်ပဲစားရမယ်မောင်မိုးဟာသူ့ကိုကြီးတွေနဲ့အတူနေတော့ကမစားရတဲ့အစားအစာတွေဒီမှာအစုံစားရတယ်ကြုံခေါက်ဆွဲဆန်ခေါက်ဆွဲလဲသူစားတယ်ပေါက်စီနံပြားထတ်တရားပလာတာလဲမညင်ဘူးသူအကြိုက်ဆုံးကတော့ငပြောသည်နဲ့ငါဟင်းငါဆိုရင်တော့မမိုးကကင်ကင်ဖုတ်ဖုတ်တုတ်တုတ်ချက်ချက်ပြုတ်ပြုတ်စားမယ်ဆိုတဲ့အထဲကပဲဆက်လက်တမတော်ရုံလူမစားနိုင်အောင်ယူသည်ခက်ဆက်ဆက်ချက်ထားတဲ့ငါဟင်းလဲမမိုးကတော့တဝစားတယ်ပြီးမှရှာထုတ်ပြီးရက်ခတ်နေရပါစေစားရမှာပဲစားမှာပဲမမိုးဟာဝတ်ဖို့မဖြစ်ခင်ကလူဘဝမှာကျင်လည်ခဲ့ရထင်ပါရဲ့သူ့ကိုချစ်ရတာတွေထဲမှာသူ့မစင်စွန့်ရအခင်းလေးစွန့်ရမှာသိတ်စည်းကမ်းရှိတာလည်းပါတယ်သူကအတန်ပြတ်သိတ်ကြိုက်ที่เท่าไหร่ครับตุบาตาเนียตําแม่พี่พงจีกุฏิแกอนาคตตุกิษาฤกูตั้วสนะกุฏิแกอนาคตตุกิษาฤกูตั้วสนะจอมมวยตอยันตริษันไปแม้ไอ้มวยตริษันนี่แท้ซีกั้นชื่อแห่หมองมูနောက်ပိုင်းကျတော့ဆရာတော်လူဖို့ပရာဟိတမိဘမဲ့အကြောင်းကိုလူဖို့လာကြတဲ့တက္ကະတက္ကະမတွေအလူရှင်တွေကိုသူထွက်ကြုံတက်တယ်ဒီပုဂ္ဂိုလ်တွေမှာစားစရာတခုခုပါတတ်တယ်ဟုတ်လားတချို့ကသူ့အကြိုက်ငပြောသည်တချို့ကငါဟင်းငါကြုံမချောက်ပုတ်စီစံလာခဲ့ကြတယ်လေအကြောင်းမသိတဲ့ဧည့်သည်ကတက္ကະတက္ကະမတွေကတော့ဘဝဘုံတကောင်အာရဝန္တာပြေးထွက်လာတဲ့ပပင်းကြုံတဲ့အခါလန်သွားကြတာပေါ့ဒါပေမဲ့သူ့မှာရန်လိုတဲ့မျက်နှာသားမှမရှိပဲပြီးတော့အရွယ်ကချစ်စရာလေမောင်မိုးကလည်းအကင်းပါတယ်အသိဉာဏ်ရှိတယ်လို့ပြောရလိမ့်မယ်ဧည့်သည်ကလန့်ပြီးထီးနဲ့ထိုးမှလမ်းလျှောက်ဒုက္ခနဲ့လှမ်းရိုက်လိုက်မှမျိုးကိုသူမနှစ်မြုပ်ဒါကြောင့်ထီယိုတကန်းဒုတ်တရန်ခက်လန်းလန်းကပဲကြိုတာပါတနေ့တော့ရင်ကဒီကြောင်းတခါမှမလာဘူးတဲ့ဧည့်စိမ့်တွေကိုသူကြုံမိရတာဖြစ်သွားတယ်ဧည့်တွေက
ထွက်ပြီးကြိုတဲ့မောင်မိုးကိုခြေဆုံးကောင်းဆုံးကြည့်ပြီးပြုံးကြတဲ့အပြုံးကိုဘသူမှနားမလည်ကြဘူးကျောင်းပေါ်ရောက်တော့ဧည့်သည်တွေကဆရာတော်ရှေ့မှာဝိတ္တဝဥချတော့မောင်မိုးကလည်းသူ့ထုံးစံအတိုင်းဧည့်သည်တွေနဲ့အတူလိုက်ပြီးဥချရှစ်ခိုးတယ်မောင်မိုးရှစ်ခိုးတာကြည့်ပြီးဧည့်သည်တွေကသဘောကျလို့မဆုံးဘဲကြနဲ့ဘဲသတင်းစာဘယ်ရုပ်မြင်တန်ကြားထဲမှာမှမောင်မိုးအကြောင်းမပါဘဲနဲ့ဟော်ဒီမျိုးလေးရဲ့မြို့မဖုံးကြီးအကြောင်းမှာတင်ကြားပေးရင်တက်လွယ်တဲ့အရွယ်ဘုံဘုံလိမ္မာလေးရှိတယ်လို့ကြားတဲ့နဲ့လိုက်လာကြတဲ့စက္ကတ်ထောင်တဲ့လူတွေလေးမောင်မိုးကိုပတ်စံပေးဝယ်မယ်လို့တဲ့မောင်မိုးကိုပတ်စံပေးဝယ်မယ်လို့တဲ့ပညာရှိအမျက်အပြင်းမထွက်ပေမဲ့သူတို့စကားကြောင့်ဆရာတော်ရဲ့မျက်နှာတော်နီးမြန်းသွားတယ်မရောက်နိုင်ဘူးလို့ဆရာတော်ကတခွန်းနဲ့ပြောလိုက်ခြင်းပေမဲ့တခါတော့ကဒီအကောင်ကိုတမှုဘလောက်တင့်မှာတော့လို့မေးလိုက်တယ်ဆရာတော်အရေးကမသိနားမလဲကြတဲ့တခါတွေကငွေ3000ပေးပါမယ်ဖျားတဲ့တပည့်တော်တို့မွန်ပြည်နယ်အထိပြန်ရမယ်ဈေးဒီကောင်လေးဟိုအထိရောက်အောင်ခေါ်သွားရမယ်ကုန်ကြငွေတွေအကြောင်းပြောရင်အပူတိုက်အလွမ်းသေးမိเจ้าမြေကြပြလုံနေကြတယ်ဆရာတော်ကသူတို့ပေးမဲ့3000သူတို့ပေးမဲ့ဆိုတဲ့3000ထက်ဖိုးတန်တဲ့တရားကိုဟောပြီးမောင်မိုးကိုမရောက်နိုင်တဲ့အကြောင်းအလိမ်မာနဲ့ဆုံးမလွတ်တယ်ဒီเจ้าသိတဲ့ဥပဇင်းကဥပဇင်းတွေကမောင်မိုးကိုလူသူလူအလက်မှာညဒီเจ้าသိတဲ့ဥပဇင်းတွေကမောင်မိုးကိုညာလူသူအလက်မှာလာခိုးမှာဆိုးလို့ចောင်းသားတွေရဲ့အစွန်မှာထားပြီးညာသိရကနေចောင်းသားတွေရဲ့အလဲကိုရွှေ့သိကြရသေးတယ်ဝင်သေးချေကဈေးမြင့်လာပြီးဆိုတဲ့တဲ့င်းကလည်းကြီးနေလေတယ်ကြီးကဝင်ပြီးဝင်ပြူဖြဖားဖားသာမဖြစ်သေးတာဝင်ပြူပေါက်ဖြစ်လာတော့မောင်မိုးကចောင်းထဲကចောင်းပြန်ကိုလှစ်ခနဲခဏတစ်ဖြုတ်ထွက်လေတတ်တယ်ဆရာတော်တို့ဥပဇင်းတို့စိတ်ပူရရင်မောရတဲ့ရက်တွေတပေါ့တော်တော်ကြာဘဲဆက်ကက်အဖွဲဘဲမျိုးလို့လေဘဲမျက်လက်ကအထက်ဘက်ဆန်လာပြီဆိုတာမျိုးကြားရရင်ဘုံကြီးတို့ရတက်မေးဖြစ်ကြရအောင်မမိုးကလည်းចောင်းနီနာ450လောက်ရှောက်လေပြီးတော့ចောင်းကိုပြန်လာရှာတာပါပဝင်းကြီးကိုလေးလာစူးစမ်းလာထင်ပါရဲ့စာအန်နေကြတဲ့ကျွန်တော်တို့အနာကိုသူလာပြီထိုင်တယ်ဆရာမဒေါ်ဒီခေါင်းတော်ဒေါ်ဒီခေါင်းတော်ကိုမျက်တော်မခတ်ပဲမေးနေတတ်တယ်တခါတလေတော့လဲအဲ့လိုထိုင်ရင်သူ့မျက်တော်မွေးတွေပုတ်ခတ်ပုတ်ခတ်လှုပ်ရင်ငေးမြော်နေကြရရောဒီလိုလှုပ်တဲ့နေ့ဟာဆရာမကသူ့ဖို့ငပြောသီးယူမလာတဲ့နေ့ပေါ့ဆရာမခင်ဗျာငပြောသီးကိုနေ့တိုင်းတော့ဘယ်ယူလာနိုင်ပါ့မလဲမပြောသေးချံပိုင်ရှင်ရဲ့တမီးမပြောသေးတဲ့ဇနီးမှမဟုတ်ပဲအိမ်မှာရှိတဲ့မပြောသေးဆွန်းတော်ကြတဲ့မပြောသေးလောက်ပဲယူလာနိုင်ရှာတာပေါ့သူခင်ဗျာတလောက်ကိုဆန်းဆဲပြီးနဲ့မိဖို့ကြောင့်ဈေးလေးရလို့စာလာတင်နေရတဲ့လောအပေးဆရာမတတာမဟုတ်လားသူ့ရဲ့ရှုံချီပွားချီလုံနေတဲ့နှာခေါင်းကသူ့ခြေထောက်တွေကိုဒေါ်ဂျီဘူးရဲ့ဒေါ်ဂျီဘူးရဲ့အိမ်ကမိဖို့ကြောင့်ခေါ်သွားတယ်ဖုန်ကြီးကြောင်းနဲ့နီးနီးရုံနဲ့နီးနီးနေတဲ့ဒေါ်ကြည်ဘူးရုံမှာသူ့ဘောပင်လွတ်အကျမောင်မိုးသူ့မိဘကြောင်းတဲ့ခြေတလန်းဆအဝင်ဖြစ်မှာပေါ့နဘေးအိမ်တွေကလည်းကိုယ်အလုံးနဲ့ကိုယ်အလုံးများစိတ်များနေကြချိန်မှာမောင်မိုးဝင်သွားတာကိုမမြင်လိုက်ကြဘူးဒေဟုလက်တန်လည်းမကြဘူးညနေရုံစင်းလို့မိသားစုဆုံဆုံညီညီညစာစားတော့မယ့်အလုံးမှညစာချန်ထားတဲ့ငပတ်ချက်ကမောင်မိုးပတ်သွားပြီအိနီချင်းတွေကဒီကောင်ထွက်သွားမှနောက်ကျောပြေပဲလှမ်းညင်ရိုက်ရလိုက်ရတာဒေါ်ဂျီဘူးကစိတ်မဆိုးတဲ့အပြင်ရေချင်းစိတ်တောင်ပုံပြီးသေးတယ်အနာဝန်းကျင်အိမ်တွေကလည်းမောင်မိုးလာတယ်လို့ပြောကြတာဟုတ်လားဒေါ်ဂျီဘူးတို့မိသားစုကနောက်တဲ့ဟင်းတစ်ခွက်ထက်ချက်ဖို့လည်းမခက်ခဲဘူးမချက်ချင်ရင်လဲဆိုင်မှာဟင်းတစ်ခွက်ဝယ်စားနိုင်တယ်လေကိုမြင့်ကျော်ဆက်သွေးရုံအသွားမက်ခင်ဘူးဈေးမှာဆိုင်ခင်းနေတော့
ကျက်သားကျော်နဲ့ငရမ်းကျော်နှစ်ပကံပါငရမ်းကျော်တွေကြီးစားတော့ပြန်ရောဒေါ်ကြည်ဘူးရဲ့ငပတ်ချက်ကိုမောင်မိုးဝင်တွေ့ပြီးငားရဲ့အကြမှာပေါ့ကိုကျော်မြင့်ရောမခင်ဘူးအပင်ပေါ်မှာမှဲ့နေတဲ့တင်မောသီးကြီးတွေအနားမှာချထားတဲ့ငပြောဖီးတွေပဲရံမမူတာကိုကျေးဇူးတင်ကြသေးတယ် sorry ဒေါ်ကြည်ဘူးလိုပဲဆရာတော်စီကိုသူတို့လာမလျှောက်ထားကြဘူးသူတို့ဇနီးမောင်နှံကဘိုင်းနဲ့မဆိုထမင်းစားနိုင်တယ်လေကုသိုလ်ရတယ်လို့တော်မှကုသိုလ်ရတယ်လို့တော်မှထင်ကြတဲ့လင်မယားသူတို့လည်းမောင်မို့ကိုချစ်ကြခင်ကြတယ်မပြောခံခုတ်ပြီးရင်ဖုန်းကြီးတွေဖုန်းပေးရအောင်မောင်မို့လည်းစားရအောင်မြို့မှာကြောက်ဘူးလာလူကြမယ်လို့တိုင်ဖက် sorry ရေတော့လာမယ်ကိုကျော်မြင့်ရောမခင်ဘူးအပင်ပေါ်မှာကိုကျော်မြင့်ရောမခင်ဘူးပါအပင်ပေါ်မှာမှဲ့နေတဲ့သင်္ဘောသီးကြီးတွေအနားမှာချထားတဲ့ငပြောပြီးတွေပဲရံမမူတာကိုကျေးဇူးတင်ကြသေးတယ်ဒေါ်ကြည်ဘူးလိုပဲဆရာတော်စီကိုသူတို့လာမလျှောက်ထားကြဘူးသူတို့ဇနီးမောင်နှံကတားဟင်းနဲ့ဘာဟင်းနဲ့မဆိုထမင်းစားနိုင်တယ်လေကုသိုလ်ရတယ်လို့တော့မှထင်ကြတဲ့လင်မယားသူတို့လည်းမောင်မို့ကိုချစ်ကြခင်ကြတယ်မပြောခံခုတ်ပြီးရင်ဖုံးကြီးတွေဖုံးပေးရအောင်မောင်မိုးလည်းစားရအောင်မြို့မှာကြောက်လာလူကြမယ်လို့တိုင်ပင်ထားကြတဲ့လင်မယားနောက်ရက်ဒီအကြာမှာတော့ဒေါ်ကုတ်မိုင်အိမ်ကငခုတွေမောင်မိုးလက်ချက်မိသွားတယ်သူခမယာသားသမီး၃ယောက်နဲ့ဒီနေ့မှကြောင်းပွဲရဲမို့တာကြီးကုံပြည့်ရာကနေရတဲ့ငခုငကြီးတွေကိုတခါတလေစားရတာပါလေဆိုပြီးစီလေးကြားလေးနဲ့ဆူဆူဖက်ဖက်လေးချက်ထားရှာတာလူကြီးတယောက်နဲ့ကလေးသုံးယောက်စာကုံပါလေးရောလားကလေးတွေအိမ်ရှိမှာထမင်းကစားအိမ်ကလေးတွေအိမ်ရှိမှာကစားနေတော့မောင်မိုးနောက်ဖေးကလှည့်ဝင်သွားတာဝတ်ဝန်ဆိုတော့မုံဆိုးမအေးရဲလို့လည်းဘဲတိလိမ့်မလို့သူတိတာငားညီနဲ့ငားဟင်းနဲ့ငားရတာကိုဘဲတိတာဒေါ်ကော့မိုင်ကတော့ဆရာတိအောင်လာလျှောက်ထားတာတကမှာကုန်ပါကျေလက်အောင်ဆရာတော်ကနှစ်သိရင်စံတပြီနဲ့စွတ်သွန်ဒီခန်းရင်တီတွေစွန့်လိုက်တယ်မြို့မကျောင်းဆရာတော်ဥဥ္ဓမကကဘာကြီးနေ့တိုင်းဘာတွေဖြစ်ပျက်နေသလဲစာစယောကအကြောင်းပါလက်စတိုင်းအစ္စရေးပြည်တနာအီရတ်အပြစ်ခတ်မုံတိုင်းတရင်ငလင်းတရင်ရွေးကောက်ပွဲအနိုင်ရှုံးအားလုံးကိုရေဒီယိုအားတစ်ဆင့်သူသိနေတယ်သူတရင်သုံးတဲ့မြို့ကလေးမှာဘာဖြစ်တယ်လဲဆိုတာလဲဆရာတော်ကတိနေတာပဲဒေါ်ကြီးဘူးအိမ်နဲ့ကိုကျော်မြင့်တို့အိမ်မောင်မိုးဝင်လာလဲရေဒီယိုကမလာပေမဲ့ဝင်တဲ့တွင်လူချင်းဆောင်တက်တာပဲမဟုတ်လားဒီပုံတိုင်းလွတ်ထားလို့တော့မဖြစ်တော့ဘူးတော်တော်ကြဒီထက်ဘူးအတိတ်ရဲလာရင်မောင်မိုးရဲ့အသက်အန္တရာယ်ဆိုရင်ရတယ်လို့ဆရာတော်ကစဉ်းစားမိတယ်မဖြစ်တင်တာလည်းမဖြစ်စေချင်ဘူးမောင်မိုးကိုဆုံးမတဲ့အနေနဲ့သူငငယ်ရောက်ခါစားကအိတ်ခဲတဲ့လောင်ရင်ထဲမှာထည့်ထားဖို့ဆရာတော်ကမိတ်တယ်မောင်မိုးကိုကျွန်တော်တို့ပဲလောင်ရင်ထဲချုပ်မော့ပြီးထည့်ရတာလေလူလောက်နီးနီးတက်နေမှာတော့သူ့ကိုလောင်ရင်ထဲထည့်ထားမဲ့ဆိုတာလဲသူကသိနေပြီလေလူလောက်နီးနီးတက်နေမှာတော့သူ့ကိုလောင်ရင်နဲ့ထည့်ထားမယ်ဆိုတာလေသူကတိနေပြီလေသူမဝင်ချင်ဝေးလေကြောင်ပန်းနဲ့ပေဆောင်ဆောင်ရှူသူသူလှုပ်နေလာညီလေးလာသူကမလာဘူးမမိုးကလိန်ပါတယ်လာအခုနားလာဘလို့ချုပ်ခေါ်လို့မှမရဘူးသူကြောက်ချစ်တဲ့ဥပစင်းဖြူရှိတယ်ဥပစင်းဖြူကိုသွားလျှောက်ကြတော့မှဥပစင်းဖြူကဟဲ့ကောင်မောင်မိုးမဝင်ဘူးလားဝင်ပါလားအလုံးတန်တဲ့တစ်ချက်ထင်းငေါလိုက်ရတယ်မြစ်တော်လေးပုတ်ခတ်ပုတ်ခတ်လှုပ်ရင်ဥပစင်းကိုလှဲ့ကြည့်လှဲ့ကြည့်နဲ့ကျွန်တော်တို့ကိုအာကူမျောလင့်နေအကြည့်နဲ့ကြည့်ရင်
လောင်ရင်လေတယ်ဝင်သွားရတယ်သူ့အကြည့်တွေကရင်ထဲမချိเสียပါကျွန်တော်ကိုဖိတ်လောင်ကြတော့မှလားရက်ဆက်လိုက်ကြတာဗျာဆိုတဲ့အထိတ်ပဲတွေပါတဲ့အကြည့်တွေလေခန္ဓာကိုယ်ဖွင့်ထွားစားပြုတ်နေတဲ့မောင်မိုးအတွက်ငငယ်ကနေခဲ့တယ်လောင်ရင်လေးဆိုတော့နည်းနည်းကြက်နေတာပေါ့ဖုန်းကြီးကရေတောက်စရာအင်းတုံတစ်လုံးမှာရေပြည့်ဖြည့်ထားတယ်စားဖို့ထမင်းရင်တွေကိုတော့ကျွတ်ကျွတ်အိတ်ထဲထည့်ပြီးပေးလိုက်တယ်တခါတလေသူကြိုက်တဲ့ငပြောသီးတွေလည်းပါတာပေါ့ကျွန်တော်တို့နဲ့တကြမ်းနဲ့အိတ်တဲ့မောင်မိုးကျွန်တော်တို့ကြိုးအောင်မှာဖြင်းချမ်းသူ့ကြိုးအောင်မှာဂေါနိဒါပဲกว่าတယ်မောင်မိုးအခုတော့သူ့ခင်ဗျငယ်ဘွားကနေခဲ့တဲ့လောင်ရင်လေးတဲ့ပြန်ရောက်နေရှာတယ်မောင်မိုးခံစားချက်ပြင်းနဲ့စူးစူးဘွားဘွားအော်တန်တစ်ချက်တစ်ချက်ပေါ်လာတတ်တယ်ကျွန်တော်တို့တော်တော်နဲ့အိတ်မပြောကြဘူးစိတ်လက်မချမ်းမသာနဲ့ဖြတ်ကျော်ခဲကြရတဲ့ညတွေပေါ့မနေ့ကျွန်တော်တို့ထမင်းချမ်းစားမယ်လို့ကြတော့မောင်မိုးကိုအရင်ဆုံးတတိရမိတယ်သူ့အတွက်ကြွကြွအိတ်ထဲထမင်းချမ်းနဲ့ပင်ရင်နေဖက်ပြီးအရင်သွားပို့လိုက်တယ်ကျွန်တော်ကစည်စနာပူပြီးနည်းနည်းပို့ထည့်သွားတယ်ထမင်းထုတ်ကင်ပြီးလာနေတဲ့ကျွန်တော်ကိုသူရှွန့်လက်တဲ့မျက်နှာနဲ့ကြိုလိုက်မယ်ထင်တာမဟုတ်ဘူးသူဝမ်းနေနေတယ်ကျောင်းထက်ချင်းဆီယမဒေါ်တီခေါင်းတောင်ကျောင်းကိုလာတော့မောင်မိုးအတွက်ဖြီးချံငပြောသည်ကနှလုံးဆရာတို့ကိုဒီကိစ္စတင်လျှောက်ခြင်းပေမဲ့ဆရာတို့အကြောင်းသိနေလို့မလျှောက်ရဲဘူးမောင်မိုးစီတောက်လျှောက်သွားပြီးဆီယမကိုယ်တိုင်ငပြောသည်ရဲ့သွားကြွေးတယ်ဆီယမကိုမြင်မြင်ချင်းမောင်မိုးအော်တဲ့အသံကျွန်တော်တို့အားလုံးတစ်ခါမှမကြားဘူးတဲ့အတန်ပဲညာတော့ကអော်တဲ့អော်တန်ထက်ស៊ូတယ်လှိုက်လဲဝမ်းနေတာဆွတ်ထားတယ်လို့ပဲဆရာမနဲ့လောင်ရင်တဲ့ဟောဝင်တို့ဘသူကအရင်မျက်ရည်တွေဝဲကြတယ်မသိနိုင်အဲ့ဒီကကြောက်တဲ့ချိန်မှာမင်္ဂလာပါလို့တန်ပြိုင်អော်ခဲကြပြီမဲ့စာတင်ခန်းတွေဟာအသက်မဝင်ပဲတစုံတစ်ခုလိမ့်လာနေသလိုပဲဆရာတွေရောကျောင်းသားတွေပါစာသင်ရတာစိတ်မပါကြဘူးတကယ်တော့ကျွန်တော်တို့ရဲ့တငယ်ချင်းတယောက်ရော့နေတာမဟုတ်လားနေမကောင်းလို့ခွင့်တိုင်ထားတဲ့ကျောင်းသားမဟုတ်သလိုသူကကျွန်တော်တို့နဲ့အဝေးကြီးမှာမှာမဟုတ်ပဲကျွန်တော်တို့စာသင်ကြားရရင်သူဘယ်လိုခံစားနေရရှာမှာပါလဲကျွန်တော်ကတော့ခတ်တိုးတိုးပဲစအံလိုက်တယ်မောင်မိုးကလည်းသူ့တငယ်ချင်းတွေစာသင်ပြက်မှာစိုးတယ်ထင်ပါရဲ့ဘာအတန်းမှထပ်မပြုတ်မောင်မိုးအတွက်စားစရာတွေပို့မြဲပို့တယ်သူကြိုက်တဲ့ငါးရင်ဟိုဥပစင်းဖြူကဖုံးမပေးပဲမောင်မိုးကပိုကြိုက်တယ်ဆိုပြီးကိုယ်တိုင်နဲ့ဖက်ကျွေးသေးတယ်မောင်မိုးကိုချော့တာတမျိုးမောင်မိုးကိုချော့တာတမျိုးပေါ့ဒါပေမဲ့အဲ့ဒီအချိန်မှာမောင်မိုးကဥပစင်းဖြူကိုကြည့်တဲ့အကြည့်ကတိတ်ထူးဆန်းတယ်ဒီအကြည့်ကိုဘသူမှအထိမ့်ပဲမဖွင့်တတ်ကြဘူးစူးစူးဝါးဝါးအော်တန်ကြီးတစ်ချက်ပေါ်လာတယ်မောင်မိုးအော်လိုက်တာမဟုတ်ဆီယမဒေါ်တီခေါင်းတောင်ရဲ့စူးစူးဝါးဝါးအော်တယ်ဟာအကြောင်းလုံးထိတ်လန့်သွားတဲ့အပြင်ကြောင်းသားနီးတဲ့အိမ်တွေကပါကြားကြရတယ်လောင်ရင်ချင်းလေးထဲမှာမောင်မိုးလဲကျနေတာကိုဆီယမအရင်ဆုံးတွေ့တာကြောင်းစင်းချင်းအိမ်ပြန်ခံပြီးသွားနှုတ်ဆက်တာတဲ့ခုတော့မောင်မိုးကအရင်ဥအောင်နှုတ်ဆက်သွားပြီအဲ့လိုနဲ့လဲနေလဲကြနေတော့မှလောင်အိမ်ထောက်မှာသူ့ကိုကြွေးထားတဲ့စားစရာအထုပ်တွေဟာ
အထုံးမပြတ်အရာမယွင်းဘူးဆိုတာတွေးလိုက်ရတယ်ဆ ्याम မရဲ့ငပြောသီးတွေလည်းငကိုတိုင်းဦးစင်းရဲ့ငါးဟင်းနဲ့နေဖတ်ထားတဲ့ထမင်းတို့ကအပေါ်ဆုံးကကျောင်းသူကျောင်းသားတွေနဲ့ဦးစင်းနဲ့အပြေးလွှားရောက်လာကြတယ်လောင်းရင်တကားတော့အမြန်ပြေးယူကြပြီအတင်းလှုပ်လို့ကြတယ်သူ့ခန္ဓာကိုယ်လေးကပူပူနွေ့နွေ့လေးပဲရှိသေးတယ်ထမင်းတို့ဟင်းတို့နဲ့ပဲနည်းနည်းရတယ်ကျွန်တော်တို့ရဲ့တငယ်ချင်းတယောက်တော့ကွယ်လွန်သွားခဲ့ပြီကျောင်းထက်စုပေါင်းအိတ်ကြတဲ့နေရာစာတင်ကြတဲ့ဖြာချမ်းပေါ်မှာပထမဆရာတော်ကြီးအထိမ့်မဲ့ကြောက်စာတိုင်သားမှာကျောင်းအပေါက်ဝမှာကျွန်တော်တို့ရဲ့အသေးတနေရာမှာပြီးတော့မြို့ကလေးရဲ့နှလုံးသားတနေရာမှာသူရှင်သန်နေတော့မယ်ဝုံဝုံကလေးမောင်မိုးမောင်မိုးဆိုတဲ့ဝုံဝုံကလေးမသေးဘူးအမြဲရှင်တန်နေတယ်ဘဝမှာကလေးတွေကိုချစ်ခင်တဲ့ညီပူလေကျွန်တော်ဖတ်တာชีวะมาเนเน่มาป่าซอดเลยบาเปิ้ลโลเลยซอจรพ่ายเนี่ยบาไม่ติดแหละอย่าดิบ่เนาะฉันไม่ใส่ดอกอ่ะผิดเลยจรซับผัดป่ะบ่จรจอกโอเคอะโลကြောက်နေဆိုတော့ကျွန်တော်ခံစားချက်ပါကြောက်တာလည်းဟုတ်ချင်မှာပေါ့เนาะဘာမှတော့ကျွန်တော်မသိဘူးဒီနေ့ကျွန်တော်ဥပုသ်ဆောင်ထားလို့လဲပါခြင်းပါပေါ့ကျွန်တော်โอเคကျွန်တော်ခုအဲ့ဒီဝတ္ထုတူလေးဖတ်ပြီးတော့ကျွန်တော်ကြပြားလေးကျွန်တော်ကြပြားဖတ်ပြဖို့လဲကျွန်တော်တော်ဝီတော်တော်ဝီတော်လိုက်ရှာတယ်ကျွန်တော်ပဲမျက်စိမှောက်လို့လားတော့မသိဘူးကျွန်တော်ဘယ်ကဗျာနဲ့မှဒီခံစားချက်နဲ့အဝင်ခွင့်ချမတွေ့ဘူးဒါမဲ့ကျွန်တော်အခုဒီ live မလွင်ခင်လွန်ခဲ့တဲ့တနားကြီးလောက်အထိအချိန်ထိကျွန်တော်ဒီကဗျာကြီးကိုကျွန်တော်ကဗျာကြီးတော်ဝီတော်ကြောင့်တနေုံထိုင်ဖက်တယ်ဖက်နေတော့မှကျွန်တော်ဆရာမင်းသူကိုတည်းကခန္ဓာချက်ဒူကျမလည်းဒူလိုက်မယ်။ကန့်ညီကျမလည်းကန့်ညီလိုက်မယ်။ဒါကျွန်တော်တို့တော့အထိပ်ပဲရှိတယ်။ဘာအထိပ်ပဲရှိလဲဆိုတော့သူလောင်ရည်ထဲမှာရောက်နေတဲ့အချိန်မှာဖြစ်တဲ့ခံစားချက်နဲ့ကန့်ညီရလို့ခံစားနေရတယ်။အဲ့တော့အဲ့ကဗျာလေးကိုကျွန်တော်ဖတ်ပြခြင်းနဲ့ဆရာမင်းသူကရဲ့ကဗျာပါ။ကျင်နာမှုတဲ့။ငါမျက်ရည်ဆဲသည်ဆဲသည်ကိုလည်းသူမမူခဲ့ကျွန်တော်ပြန်ဖက်ပြန်ဖက်ပြခြင်းတယ်ကျင်နာမှုငါမျက်ရည်ဆဲသည်ကိုလည်းသူမမူခဲ့ငါမျက်ရည်ဆိုသည်ကိုလည်းသူမူခဲ့ sorry ကျွန်တော်မားပါတယ်ကျွန်တော်ပြန်ဖက်ပြမယ်မဂဇင်းအဖွင့်ကဗျာကျင်နာမှုငါမျက်ရည်ဆဲဒီကိုလေသူမူခဲ့ငါမြေဆိုဒီကိုလေသူမူခဲ့ငါမြေနင်းဒီကိုလေသူမူခဲ့ငါမြေနှိမ်ဒီကိုလေသူမူခဲ့အခုတခါမူငယ်ညာထောက်ရှုကျင်နာမှုကြောင့်ဥကလည်းကဝိုင်းကလာသည်ငါမှအံကျိထားရ၏
ဆရာမင်းသူတော်အားလုံးကျေးဇူးအများကြီးတင်ပါတယ်။ဆရာညီမလေးရောကျေးဇူးအများကြီးတင်ပါတယ်။ဆရာမင်းတို့ပဲမိသားစုလည်းတရားနေပဲခွင့်တော်ပါတယ်ကျေးဇူးအများကြီးတင်ပါတယ်။ဒါတော့ဒီနေ့ဥတုတို့ပေါ့နော်။အကြိမ်များကျွန်တော်ခုဖတ်ပြတဲ့ဟာကိုခံစားချက်တစ်ခုခုမခံစားရင်ပြန်နှားထောင်ကြည့်ပါ။အသေးစိတ်ကိုနှားထောင်ကြည့်စေချင်ပါတယ်။ကျွန်တော်ခက်နေနေဖတ်ရတဲ့အကြောင်းအရာလေဒီကဆန်ကြီးပူလေးရှိတဲ့အရှိပိုင်းမှာမောင်မိုးနဲ့ပတ်သက်ပြီးတော့အစာပြိုးလာတဲ့အရာလေးတွေတစ်ခုချင်းစီတိုင်းမှာသူ့ကိုချစ်လာစေမဲ့သူ့ကိုနှလုံးသားထဲရောက်လာစေမဲ့အရာတွေမြင်ရပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ငယ်တော့လည်းအဲ့လိုမျိုးတရိတ်ဆန်လေးတွေကိုကျွန်တော်မြင်မှုတယ်။ကိုယ်တိုင်းလည်းမွေးလည်းမွေးခဲ့ဘူးအဲ့ခံစားချက်ကိုကျွန်တော်ပြန်ခံစားရပါတယ်ကျွန်တော်ငငယ်တော့ကမြောက်ကလေးတကောင်သူနာမည်အသေးလေးတဲ့အဲသူလဲလိုပဲရက်ွက်ကမနိုင်တော့ရက်ွက်ကမနိုင်တော့နောက်ဆုံးသူမျိုးတွေရှိရလောကဝိယကိုကျွန်တော်ပို့လိုက်ရတယ်မပို့ခင်မှာသူကြည့်ရဲ့အကြည့်သူခေါ်သွားတော့မဲ့အချိန်မှာသူကြည့်ရကြည့်ကျွန်တော်မျိုးလုံးကအခုတွေမထွက်သေးဘူးကျွန်တော်ငငယ်လေးရှိသေးတယ်ကျွန်တော်ရှိလာ5နှစ်6နှစ်5နှစ်6နှစ်ပေါ့သူငယ်တန်းတထိုင်ပဲရှိအဲ့တော့ဒီချိန်ပေါ့နော်ပြီးတော့ကျွန်တော်တို့မန်းလေးကနေတဆင့်သွားရင်စိန်ကုန်းဆိုတဲ့အရာရှိတယ်မောကုတ်ကမသွားခင်လမ်းမှာလေးစုရွာပေါ့နော်အဲ့ဒီရွာမှာတစ်တော့ကနေမွေးထားတဲ့စင်ကလေးတစ်ကောင်ရှိတယ်စင်လေးသေးသေးလေးအဲ့စင်ကလေးကသူ့စင်မကြီးတွေစင်သူ့စင်မေကြီးတွေဇီကနေပြီးမှကွဲပြီးမှဒီရွာလေးမှာနေနေရွာလေးကအဲ့စင်လေးကိုရွာလေးမှာသူကအိမ်တိန်ဝင်တိန်ရွက်လျှောက်သွားတယ်စားချင်တာစားတယ်အဲ့ရွာလေးကလေးစုလူမျိုးတွေကလည်းသူ့ကိုသူအိမ်ထဲဝင်လာလဲကြွေးတယ်တစ်ခုမဟုတ်တစ်ခုကြွေးတယ်သူပြောနေရလေးတွေကျွန်တော်မြင်ရတယ်အဲကျွန်တော်အဲ့ရွာလေးကိုကျွန်တော်အနည်းငယ်ကျွန်တော်သွားရှင်နေခဲ့တာသွားရှင်နေခဲ့တာနေပြီးတော့တစ်ခေါက်ကျွန်တော်ရောက်တော့အဲ့ရွာလေးမှာအဲ့ဆင်လေးမရှိတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်မသိဒါမဲ့ကျွန်တော်မှအိုက်ခံစားချက်တရားစင်ပါနော်အဲ့လိုမျိုးပဲကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်အဲ့ဒီတရိစ္ဆာန်လေးနဲ့ပတ်သက်ပြီးကျွန်တော်မှခံစားချက်နောက်ဆုံးအနေနဲ့ကျွန်တော်မှရှိတာအဲ့ဒီရှိမှအများကြီးရှိသေးတယ်ကျွန်တော်နောက်ဆုံးဝေခဲ့တဲ့ဟာတီကျွန်တော်ဟာတီလို့သူ့ကိုခေါ်တယ်ခွေးလေးတတိသူ့ရဲ့နံကြားလေးမှာအသေးပုံလေးပါတယ်အသေးပုံလေးပုံအသေးပုံလေးပါတကယ်အသေးပုံလေးပါသူကွေးကွေးလေးအိမ်နေပို့ပြီးတော့အဲ့အသေးပုံလေးကပို့ပြီးတော့မှထင်တာမြင်တာမြင်ရတယ်ခွေးလေးကတေးသေးလေးလက်တဝါးစာလောက်လေးပဲရှိတယ်သေးလေးမမရကျွန်တော်ဒဏ္ဍာရီမိုးရိုက်တုံးပါကျွန်တော်ဘကူအဲ့အပင်တန်းနိုင်မှုပင်ရှိနေမှာရိုက်တော့မှာကျွန်တော်သူ့ကိုစမွေးခဲ့တာတည်တည်လေးတည်တည်လေးမှာတကယ်တည်တည်ရန်ကုန်ကိုခေါ်လာတယ်ဒါပေမဲ့ကံမကောင်းစားပဲသူ့မှာယောဂါလေးပါလာတယ်ကျွန်တော်ဘလို့မှကုလို့မရတော့သူကရမ်းငယ်သေးတယ်ရမ်းငယ်သေးတယ်ကျွန်တော်ဘာလို့အဲ့လိုငယ်ရွယ်တဲ့ခွေးလေးတစ်ကောင်အဲ့လိုလေရောင်းလိုက်လေကျွန်တော်မသိဘူးမလို့သိပါဘူးကျွန်တော်သိတာကသူကအဲ့လောက်မငယ်ဘူးလို့သူတို့ရောင်းနေတယ်မှာပြောတဲ့အတွက်ကျွန်တော်ဒီခွေးလေးကိုကျွန်တော်မွေးချင်တဲ့အတွက်ကျွန်တော်ဝယ်ပြီးမွေးတာဒါပေမဲ့
သူ့မအားကြီးကောင်းလေးမှာဘာမှမသိရဲ့ရှုံးကလေးပါတယ်လို့သူ့ဟာအမေရန်တွေ့တာငတ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်သူ့နားကနေပျောက်သွားလို့မရဘူးပြီးတော့အဲ့နေရင်တော့မှကျွန်တော်လက်ကလေးကိုသူ့နားမှာထားထားပေးတာမထားရင်သူကဟောပြီးငိုတယ်ကျွန်တော်စိတ်ထဲမှာငိုတာပေါ့နော်သူကအော်တာပေါ့ဒါပေမဲ့ကျွန်တော်ခံစားတာငိုတာပဲအကြံကျွန်တော်သူ့ကိုပုတ်ပေးလိုက်ရင်သူပြန်ငြိမ်ပြီးသူအိတ်သွားတယ်ကုကွေးလေးအိတ်သွားတယ်သူအသေးပုံလေးကဖိနှမပေါ်တယ်ကျွန်တော်တညာလုံးမိတ်ရနေညားခဲ့ကျွန်တော်ဆရာဝန်သွားပြတယ်ဆရာဝန်လေးဆရာရန်ကုန်မြို့မှာရှိနေတာဈေးရောအကုန်ကုန်တယ်နောက်ဆုံးသူကအစိတ်တည်တယ်လို့လည်းနောက်ဆုံးဆရာဝန်ပြောတယ်ထားပါတော့နောက်ဆုံးသူကျွန်တော်ပေါ်လာထွက်သွားတယ်ပေါ့နော်ထမတော့ခင်မှာကျွန်တော်နားမှာသူရှိနေတော့ကျွန်တော်ဒေတာဆိုတာကြည့်ရအားကိုးဆိုတာကြည့်ရအကြည့်သူတို့ကကျွန်တော်တို့စကားမပြောနိုင်ပါဘူးဒါပဲဟုတ်အဲ့လိုပဲတိရစ္ဆာန်လေးဝေးတဲ့လူတွေတိုင်းချစ်တတ်တဲ့သူတွေတိုင်းပဲခံစားချက်သိမှာပါဒါကျွန်တော်က sharing လုပ်တာအခုလိုဒီဘောမလေးကိုကျွန်တော်မြင်အောင်မိတယ်အဲ့တော့ကျွန်တော်ဖတ်ပြရတဲ့အချိန်မှာအမားလေးထစ်နေတာကြီးအခုဖြစ်နေတာဖြစ်နေတယ်တောင်းပန်ပါတယ်ကျွန်တော်စိတ်ကိုလည်းလိုလိုက်ပြီဆိုဖြစ်သွားလို့ပါအားလုံးပဲမင်္ဂလာညချမ်းပါကျွန်တော်နောက်နေ့တွေမှာထူးခြားတဲ့အစီအစဉ်တစ်ခုလုပ်ထားတယ်အဘလည်းဆိုကျွန်တော်ဝတ္ထုတို့တွေပြင်ဝတ္ထုရှိပါတော့ဝတ္ထုရှိကိုကျွန်တော်အပိုင်းလိုက်ကျွန်တော်ဖတ်မယ်ပတ်ပြခြင်းနဲ့အဲဒီဘိုင်းလိုက်မှာအားလုံးစိတ်ဝင်စားနိုင်လောက်တဲ့အပိုင်းလေးတွေဘိုင်းလေးတွေဘိုင်းလေးတွေကျွန်တော်ပိုင်းပြီးတော့ကျွန်တော်ဖတ်ထားပြီးသားထဲရပါတော့လက်လန်းပြီးသားတော့ပေါ့နော်ဆရာမြတ်သန်းတင်းတို့လူဆရာလူတို့ဦးလာတို့အများကြီးပေါ့နော်စသဖြင့်ပေါ့ကျွန်တော်ဖတ်ပြခြင်းပါတယ်ဝတ္ထုရှိကျွန်တော်ဖတ်ပြမယ်ဝတ္ထုတို့လည်းဖတ်ပြမယ်အဲ့တော့အားလုံးလည်းနားဆင်ပေးကြပါအားပေးပေးကြပါနားထောင်ပေးကြပါတီးခံပြီးတော့လည်းနားထောင်ပေးကြပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ဖတ်ပြနေတာပဲတည်တာဆိုတော့လေကျွန်တော်ကြိုးစားပါမယ်အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာဒီနေ့ကျွန်တော်လေကျော်ရှိသွားရင်လည်းတောင်းပန်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်